ဘယ်လိုမနေ့ကဟောခဲ့တဲ့တရားတွေထဲမှာအဲ့ဒီမှာမနေ့ကတရားတွေဒီဧကကနိဗ္ဗိဒမှာကျမ်းထဲကလည်းအတိတ်ဆတာမဟိဆတာနဲ့ပတ်သက်လို့ဘုန်းကြီးတို့ဟောခဲ့တာတွေရှိပါတယ်အတိတ်ဆမဟိဆနဲ့ပတ်သက်လို့အတ္တကတာရဲ့ဖွင့်ပြပုံလေးကိုနည်းနည်းလေးပြန်ပြီးတော့ကောက်အောင်ဆိုလို့ရှိရင်အတိတ်ဆတာနဲ့မဟိဆတာနဲ့ဘာတွေကွာခြားမှုရှိတယ်လဲဆိုတာနော်အတိတ်ဆနဲ့မဟိဆကိုအဲဘုန်းကြီးတို့ပြန်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဒီအတိတ်ဆတာကအလွန်လိုရှိတယ်ဆိုတာနဲ့ပတ်သက်လို့အထက်ကရာဇာကအဲ့ဒီမှာဒီကျေကျေပြန့်ပြန့်သူကဟောပြထားတယ်အတိတ်ဆနဲ့မိစ္ဆာဘလို့ကွာခြားလဲဆိုတာလေးကိုဘုန်းကြီးတို့ဒီနေ့အဲ့ဒါလေးဟောပြမှာဖြစ်ပါတယ်အဲ့တော့ဒီအတိတ်ဆနဲ့မိစ္ဆာနဲ့ပတ်သက်တဲ့အခန်းကဏ္ဍတွေမှာဘုရားရှင်ဟောကြားခဲ့တဲ့တရားတော်တွေကိုအဲ့ဒီအထက်ကရာဇာကပဲကျေကျေပြန့်ပြန့်ဒေသနဲ့မိစ္ဆာဘလို့ပွားချနေလဲဆိုတာကိုဒီကျေကျေပြတ်ပြတ်ပြန်ဟောနေတဲ့ဟာလေးပေါ့ကျေကျေပြတ်ပြတ်ဘလို့ပြန်ဟောလဲဆိုတဲ့အခါကျတော့အဲငါကလာဆရာဟောတာလေးကအမတန်ကိုမှဘုသူတာလည်းရှိအမတန်ကိုမှအဲဟောပြောမယ်ဆိုလို့ရှိရင်ဒီမြတ်စွာဘုရားရှင်ရဲ့အလိုတော်ကြကိုဒီဖွင့်ပြနိုင်တာအိသနဲ့မဟိသနဲ့ပတ်သက်လို့အဲ့တော့တရားရှင်ဟောကြားထားတဲ့ဒီအိသနဲ့မဟိသနဲ့ပတ်သက်ဆိုတာမဟိသဆိုတာကလည်းလိုတာပဲအိသဆိုတာလည်းလိုတာပဲလိုတဲ့တရားတွေကြီးပဲအဲလိုတဲ့တရားတွေထဲမှာဘာကြောင့်လဲဒီမဟိသဆိုတဲ့သဘောတရားကအိသဆိုတဲ့သဘောတရားဘယ်လိုလေးနေများသဘောရှိပါလဲလို့ကြည့်ရတဲ့အခါကျတော့အလုံးအလိုရှိတယ်ဆိုတာလေးကိုဥပမာဥပမေယလေးနဲ့ဟောပြထားတာရှိတယ်ဥပမာဥပမေယဥပမာဥပမေယဆိုတာကဘုန်းကြီးတို့ဒီကိုပေါ့လေဒါပါတော့ဒီငငယ်တော့ဟိုကလေးဘွားဆိုလို့ရှိရင်လည်းငငယ်တော့အဲ့ကလေးဘွားမှာကိုလိုချင်နေတဲ့ပစ္စည်းနဲ့ကိုလိုအပ်နေတဲ့ပစ္စည်းကိုအဲ့ဒီမှာဒီဒါပါတော့ဒီလိုရရဆိုလို့ရှိရင်ပဲဒီအတိတ်ဆဆိုတဲ့သဘောကဟိုကိုကသာပါတော့ဒီပစ္စည်းတစ်ခုကိုရနေတဲ့အခါမှာဒီပစ္စည်းကိုကိုကမလိုချင်ဘူးဆိုရင်နောက်ပစ္စည်းတစ်ခုနဲ့လဲတာကလေးလို့ပေါ့ပုံစံတော့ပုံစံတူပဲဒါပေမဲ့ပုံစံတူဆိုပေမဲ့ဘာကြောင့်လဲဒီလိုဟိုလဲလဲပြီးတော့ယူရတယ်ဆိုတဲ့အခါမှာသူ့ဟာကောင်းလို့လို့ကိုကကောင်းလို့လို့အဲ့လိုသဘောမျိုးနဲ့ကောင်းလို့လို့အနေနဲ့သူကယူကြတာကောင်းလို့လို့နေနေယူကြတဲ့ခါကျတော့အဲသူ့ဟာပဲကောင်းသလိုလိုကိုယ်ဟာပဲကောင်းသလိုလိုပေါ့လေအဲ့လိုယူကြတဲ့ခါကျတော့ဒီဟိုဒါပါတော့ရဟန်းတော်တွေဆိုလို့ရှိရင်လူသာကျင်းရတော့ဒီဟာကြီးပဲဒီဟာကြီးပဲလူလူတွေကဒီလူသာတော့ဒါပဲအိသအဲမိမိရတဲ့အာယုံမှတပါအခြားအခြားဒီအာယုံတွေကိုသူကလိုချင်တာတတ်မဲ့တာအိသဆိုရသဘောလုံလုံခဲခဲလိုချင်တာအဲသူဟာကောင်းလို့လို့ကိုယ်ဟာကောင်းလို့လို့အဲ့ဒီမိမိရတဲ့အာယုံမှတပါဟိုဒီဟိုအာယုံလိုချင်ဒီအာယုံလိုချင်ဆိုပြီးတော့အဲ့ဒီလိုချင်တဲ့သဘောတရားလေးကိုဒီအတိတ်စာလို့ဒီလိုပြောတာအဲ့တော့ဘုန်းကြီးတို့ဒီအဲ့ဒါကိုပဲဒီအတ္တကတာဆရာကပြောပြထားတယ်ဒီအတိတ်စာနဲ့မဟိစာနှစ်မျိုးထဲမှာဥပမာဥပမဥပမာဥပမာဥပမေယလေးတွေနဲ့ဘုရားရှင်ဟောထားတဲ့ဒါလေးကိုရာခေဆရာကသူကပြောပြတယ်။ဘာလို့လဲဆိုတဲ့အခါကျတော့ဒီပစ္စည်းဝတ္ထုတစ်ခုခုကိုလိုချင်တဲ့အခါမှာဒီပုဂ္ဂိုလ်တဦးဦးကပေါ့နော်။ပုဂ္ဂိုလ်တဦးဦးကသူရသင့်ရလိုက်တဲ့ပစ္စည်းဥစ္စာတွေမဟုတ်တော့ဘူးသူက။မရသင့်မရတတ်တာတွေကိုလည်းပဲသူကသူများစီရဟာတော့ပိုကောင်းတယ်ကိုပစ္စည်းရတော့တိတ်မကောင်းဘူးလို့ဒီလိုအမြင်ရှိတာ။ဒါအတိတ်ဆနဲ့မိစ္ဆာဆိုတာကိုဒါကိုဘုရားရှင်ဟောထားတဲ့ဟာကိုအိသနဲ့မိသနဲ့ဒီလိုကွာခြားမှုရှိတယ်ဆိုတဲ့အကြောင်းကိုထပ်ကဆရာကပြောပြတာ။ဘာကြောင့်လဲဆိုတဲ့အခါကျတော့တချို့ကြတော့ကိုရတဲ့ပစ္စည်းကပဲနည်းနည်းညံ့နေတယ်လို့လို့သူများရတဲ့ပစ္စည်းမှကောင်းတယ်လို့လို့ဟိုကလေးလေးမုတ်ဝေတဲ့အခါကျတော့အဲ့ဒီကလေးမုတ်ဝေတဲ့အခါမှာအာဒါလေးကတော့မကောင်းပါဘူးဒါလေးကတော့ကောင်းနေတယ်ဆိုပြီးတော့ဟိုတခြားလူပေးတဲ့ဟာကိုပဲသူကလိုချင်တဲ့ပုံစံမျိုးအဲ့ဒီဟာမျိုးကိုအိသလို့ခေါ်တယ်။နောက်ဆုံးကြတော့သူကလဲလိုက်တဲ့အခါကျတော့သူများ
สิมาชินเลยปิสิองค์สาวโกปิสิองค์สาก็ไม่ก้าวปิสิองค์สาก้าวในรูอเทมันเลยอะรากะอติสะรูขอเลยดาอมตะโหเต็มวยเลยเตียမျိုးยาโหตีโบสุดาทีรูอติสะเนี่ยเมษะเนี่ยปัดเลยโกยาเลยปิสิองค์สาริกะโลเจนในห่าพอเลยโกโลเจนเนี่ยเตียဖြင့်เตียเลยโหอายุมาดีဒီအယုံလိုချင်နေတဲ့ဒီအယုံကနေပြီးတော့မှဟိုအယုံလိုချင်နေတဲ့ဆိုတဲ့သဘောလေးကိုဒီအတိတ်ဆမိစ္ဆာလို့သူတို့ပြောတာမိမိလိုချင်နေတဲ့ပစ္စည်းကတစ်မျိုးနော်သူတို့ဘာလိုချင်နေတဲ့ပစ္စည်းကတစ်မျိုးအမိမိလိုချင်နေတဲ့ပစ္စည်းနဲ့သူတို့ဘာလိုချင်နေတဲ့ပစ္စည်းနဲ့မတူပုံလေးကိုအတိတ်ဆဆိုပြီးတော့ဥပမာဥပမေယလေးနဲ့အဲ့ဒါဟိုဘုရားဒီအထက်ကထာဆရာကဟောပြထားတယ်ဘယ်လိုဟောတာလဲဆိုတော့သူကโอ้ๆบอนี่โหลบาชิแล้วสุดแต่คันจ้ะเนาะดีโอ้บาเนติเมนสุดจ้ะบาสุไอ้บาเนติเมนสุดแล้วปกว่าตัวตุเมียโหตอเรโหตั้วมั้ยสุภิรตอเรขอตั้วได้ตอเรขอตั้วได้คันจ้ะเนาะตั้วภิรดีตอเรแห่เลยจ้ะล่ะพอดิแห่เลยจ้ะได้คันจ้ะเนาะไอ้ตอเรมาเกเนียมาฤดูတွေ့ได้คันจ้ะเนาะไอ้เกเนียมาฤดูကားရဲ့သဘောကျသွားပြီသူမိမဟိုသူမိဖုရားကြီးကိုဟိုမိသွားတယ်နောက်ဆုံးတော့မိဖုရားရဲ့နောက်ကိုမလိုက်ဘဲအဲ့ကေနီယာမနောက်ကိုပဲလိုက်သွားတယ်ဒါနဲ့မိဖုရားကြီးကသိတယ်အင်းငါ့ကြာတော့အတိတ်ဆတာလို့ခေါ်တဲ့အမတန်ဟိုမဒီဟိုသူတော်ဘောမှာဟိုတောင်းတပြီးတော့ဖြစ်နေပြီအဲ့တော့ပေါင်းတဲ့အဲ့ဒါကိုလိုချင်နေတဲ့အတွက်ကြောင့်အဲကဲငါเจ้าเนี่ยงานเนี่ยตั้วပြီးတော့ခါတယ်တရားအားထုတ်မယ်ဆိုရင်သူတရားတွေပါတယ်အားထုတ်တဲ့ခါကျတော့အဲဘယ်နည်းအစ်ပါနဲ့ဒီဟိုသမဘာရှိပါနဲ့ဘယ်နည်း၅ပါးရတယ်ရပြီးတဲ့ခါကျတော့ဟိုကကိညာဘောက်လည်းမရတော့သူစိတ်ပြက်လည်းပြက်နေပြန်လာတဲ့ခါကျတော့အဲ့ရှင်မင်းလည်းလာလည်းလာတော့သူကပြန်ကြည့်လိုက်တော့ရှင်မင်းငါဘက်ကိုလာနေပြီဆိုပြီးတော့ဒီအတိဘုဒ္ဓဒေဝီဆိုတာရှိတယ်အတိတဘုဒ္ဓေဝီဆိုတာအဲ့ဒီအတိတဘုဒ္ဓေဝီမိဖုရားကကဲတလားတော်မှာသာနာကိဏီဆံဒီဆံနာမြည်တဲ့ကိဏီမကိုလိုချင်နေတဲ့ဒီမင်းတော်ကဲငါသူ့ကိုပြက်ခဲ့မယ်ဆိုပြီးတော့ခါရဲသူလဲလာလဲလာအောင်ကောင်းဝင်ပြန်သွားတဲ့ခါခါရဲဆံသာနာကိဏီလို့ဇာနာလို့ခေါ်တဲ့ကိဏီမလည်းမရတော့ဘူးမိဖုရားမှလည်းဆုံးရှုံးသွားဘူးလေဆိုတဲ့ဒီလိုသဘောမျိုးလေးနေအဲ့ဒါကိုအတိတ်ဆတာမိစ္ဆတာဆိုပြီးတော့အထာရပါဆရာကဖွင့်ပြတယ်။ဒါကြောင့်မလို့အဲတချို့သောပုဂ္ဂိုလ်တွေကြတော့အဲကိုယ်မှရှိတဲ့ပစ္စည်းကိုကောင်းတယ်မထင်ဘူး။သူတစ်ပါးမှရှိတဲ့ကောင်းတယ်ကောင်းတယ်ထင်တာ။ဥပမာဆိုကြပါစို့ဒီတန်ဃာတော်တွေဆိုလဲအဲ့လိုပဲလူတဲ့ပစ္စည်းတွေကတော့အတူတူပဲ။ဒါပေမဲ့ပထမလူလိုက်တဲ့ပစ္စည်းကမကောင်းဘူး။ဒုတိယလူလိုက်တဲ့ပစ္စည်းကကောင်းတယ်ဆိုပြီးတော့အဲ့ဒါလိုလဲတာ။အိုးဘုရားရှင်လက်ထက်တော်ကဒီယောဂီမှဒီဒီโอ้เบกุนิมาอีตะหยอดสิเดไอ้เบกุนิมาอีตะบ้าสิเดไอ้เบกุนิมาတော့အသက်ကြီးတာဒါသူတန်ဃာတွေဒီเบกุนิတန်ဃာတွေကိုလူကြတဲ့အခါကျတော့ तू อ่ะအဲ့ဒီမောပြက်တလဲလို့ဆိုတဲ့ဟာမျိုးပေါ့လေ तू อ่ะ तू ရတဲ့ဟာတွေနဲ့အဲ့ဒီဒုတိယရတဲ့မျိုးသူဒီเบกุนิมาဆရာလဲဒုတိယเบกุนิมาဆရာရတဲ့ဟာကိုတတိယเบกุนิมาလဲ तू อ่ะကလည်းအစင်တိုင်းအဲ့လိုပစ္စည်းတွေလဲလဲသွားတာနောက်ဆုံးတဲ့အခါကျတော့ငယ်သောဒီဘေကုနီမလည်းတဲမှာရှိနေတဲ့ဟာသူလဲယူလိုက်တဲ့ခါကျတော့သူပရမလူလိုက်တဲ့ဟာနဲ့အတူတူပဲဖြစ်နေတော့အိုးဘာမှမထူပါဘူးဆိုပြီးတော့အဲ့မှာ तू ကဒီလောဘတရားတွေရဲ့ဟိုအတော်မတန်နိုင်ဘူးပေါ့ဒီအတိတ်ဆတာဆိုတာလောဘတရားတွေအတော်မတတ်တာကိုဒါဘုရားရှင်ကဟောပြထားတာလောဘတရားဆိုတာလည်းအတော်တတ်တယ်တဲ့လောဘတွေဟာအတော်မတတ်နိုင်လို့ရှိရင်လည်းဒုက္ခရောက်တယ်တဲ့ဒါကိုအတိတ်ဆတာမိစ္ဆတာဆိုတာကတော့ဒါလည်းဒီကိုရတာနဲ့ကိုမကျေနပ်တော့မကျေနပ်တော့ဒါကလည်းဘလိုနည်းနဲ့မှမကျေနပ်နိုင်ဘူးအဲ့ဒါမျိုးကိုမိစ္ဆတာလို့ခေါ်တယ်တဲ့ဘုရားရှင်ကအဲအတိတ်ဆတာမိစ္ဆတာနဲ့ပတ်သက်ပြီးတော့ဘုရားရှင်ဟောကြားထားတာနောက်တော့ဘုန်းကြီးတို့ဒီနေရာမှာဘုရားရှင်ကဒီစရကနေဒီတာမှာလည်းဟောထားတာရှိတယ်အဲဒီကနေဒီသားမှာလည်းဘုရားရှင်ဟောထားတာရှိတယ်။ဒီကနေဒီသားမှာဆိုလို့ရှိရင်ဘာတွေဟောထားလဲဆိုလို့ရှိရင်ညာတိပြဒနာ၊ဘောဂပြဒနာဆိုတဲ့ပြဒနာတရား၅ပါးပေါ့။အဲပြဒနာတရား၅ပါးတွေလည်းဟောထားတာရှိတယ်။အဲပြဒနာတရား၅ပါးမှာဘုရားတို့ဆင်းခြင်းတရား၅မျိုးကိုဘုရားတို့ဒီနေ့ဟောမှာဖြစ်တယ်။ပ
ยาดนาเดียงาบาสุราอารมณ์ที่จะอะไรได้ไหมยาดีเบียดนาบวกับเบียดนาอะไรเอาละไอ้เบียดนาเดียงาบาโก้โน่จีไรเมื่อสุยโก้โน่เสียบุบันที่จะอะไรเนาะดีอะดีนอร์กาดีเดียงาบาเรมาเลยดีบ่าวดีเบียดนาเดียงาบาเรมายาดีเบียดนาสุยมือเรียบสีเรบวกับเบียดนาสีเรอุตารีเบียดสีเรโรคอาการน่ะนายโยคะนี่จะอภิเษกได้กูโควิดนี่บ่ตีละการน่ะกูเนี่ยกูเจอตีละนี่อภิเษกได้เดชีการน่ะอยู่ริเยอภิเษกได้อะนี่อายุริเยอภิเษกจริง5မျိုးอเปญพระอาจารย์ก็ปิสะอัคคันติยาเด้อัคคันติยาဆိုပြီးတော့พระอาจารย์ก็ไอ้นี่อัคคันติยาเนี่ยปัดติโลฮอดได้ปิสะอัคคันติยาบาริเล่โลเมลุชิงอัคคันติยาดีพระอาจารย์ก็อภิเษกดีบ่အဒီအဖြစ်ဒီဟောတာပြဇကနေဒေသမှာတရဂရမေပြဇအခန္တရာအာရိနဝဘူနောဇနတအဘိယောဟောဒီမနာဘောမနာဘိယောဒီအမနာဘောဝေရဘူလောဇာဟောဒီဝဇာဘူလောဇာတမ္ပုံလောကာလံကရောဒီကာယတာဘိရာပရံမရဏအပယိအပယံဒုက္ခတေဝိနိဘာတနိရိယဥပပစ္စတိဣမေပြဇအခန္တရာအာရိနဝတဲ့ဘုရားရှင်အဲ့လိုဟောတာလားအခန္တရာနဲ့ပတ်သက်လို့ဘုရားရှင်ကဒီမှာကျေကျေပြန့်ပြန့်ကိုဟောထားတယ်ဒီဟိုသီးမခံနိုင်တာပေါ့လောကမှာလူတွေသီးမခံတာတရထူ၅ပါးတို့တွင်ပင်စအခန္တရာ၅ပါးသောသီးမခံနိုင်သောအာရိနဝါပြည့်တို့သည်ကတမေအဖယ်နီးသီးမခံနိုင်တဲ့တရား၅မျိုးရှိတယ်တဝါတနည်းကအခန္တရာသီးခံခြင်းမရှိကုန်သောအာရိနဝါပြည့်တို့သည်သာကတမေပင်စအဖယ်၅ပါးတို့နီးအခန္တရာပင်သာအခန္တရာသီမခံနိုင်ကုန်သော၅ပါးသောအာရိနဝါပြည့်တို့သည်တဲ့ပင်သာ၅ပါးတို့ရှိကုန်လေဘုံတော်များစွာသောလူတို့သည်ဇနတာလူတယောက်သောသူအားအပ်ပြီးတော့မချစ်သည်ဟောဒီဖြစ်၏တဲ့အမနာဘောမနာလူသည်ဟောဒီဖြစ်၏ဘူဝေရောဇာယံများသည်လူဟောဒီဖြစ်ဝိဇာဘူးလောဇာဝေရာဘူးလောဇာယံများသည်လီဟောဒီပိဝိဇာဘူးလောဇာအပြင်းများသည်လီဟောဒီပိတမ္ပုံလောအပြင်းစွာတွေ့သည်ဟောတဝါဖြစ်ပေကာလင်ရောတိသည်ဤကာယတာခန္ဓာကိုဤဘေရာပြည့်စည်သည်မှာပရမရာပရမရဏသုတိစေဤအထင်၌အပယံချမ်းသာခြင်းသောဒုက္ခတိမကောင်းသောသူတို့၏လာရာဖြစ်သောဝိနိဗ္ဗာတံပျက်စီး၍ကြာရဖြစ်သောနိဗ္ဗာန်ငရဲသို့ဥပါပ္ပစတိရောက်၏အခန္တရာသိမခံနိုင်သောအာရိနဝါပြည့်တို့သည်ဣမေပင်စာဤ၅ပါးတို့သည်တဲ့ဒီသိမခံနိုင်တဲ့တရား၅မျိုးဟာပါဠိလဲလို့မေးရင်လူတွေအများစုပေါ့လေလူများစွာမှာလူတယောက်ကနေပြီးတော့ကိုယ်ကိုမချစ်ဘူးဆိုလို့ရှိရင်လည်းအဲ့ဒါလည်းပဲသိမခံနိုင်ဘူးတဲ့အဲ့ဒါတခုမနာဘောအမနာဘောမနစ်လို့မနစ်မြမနစ်သက်ဘူးဆိုလို့ရှိရင်လည်းအဲ့ဒါဒီမခံနေတဲ့အရာတခုပဲတဲ့ဝေရဘူလောဇာယံများတာအဲ့ဒါလည်းဒီမခံနိုင်ဘူးတဲ့အဲနောက်တစ်ခုကဝိဇာဘူလောအပြစ်များတယ်ဝိဇာဘူလောအပြစ်များခြင်းဟာလည်းဒီမခံနေတဲ့အရာတခုနဲ့တံပုံလောတွေးပြင်းစွာတွေးဝေတယ်ဟိုးဘာလို့လို့ဘာကရမှမသိဘူးဆိုတာအဲ့လိုပြင်းစွာတွေးဝေပြီးတော့မှသိသွားတယ်သေးတဲ့အခါကျတော့ခန္ဓာကိုယ်ဟာပျက်စီးတဲ့အခါကျတော့သုတိစေရဲ့အတက်လို့ခေါ်တဲ့ဒီအပယံချမ်းသာခြင်းနဲ့ဒုက္ခမကောင်းသောသူတို့ဤလာရာဖြစ်တဲ့ဝိနိဗ္ဗာန်ပျက်စီးရကြရာဖြစ်တဲ့ဤရေယံငရဲသူဥပါပိစတိကာရောယဟိတဲ့ဒီမခံနိုင်တဲ့တရား၅မျိုးရှိတယ်တဲ့ဘုရားရှင်ကအဲ့ဒီမခံနိုင်တာ၅မျိုးထဲမှာဘာတွေလဲလို့မေးလို့ရှိရင်ကိုယ်သူတော်ကြီးမချစ်တာလည်းပဲဒါတကယ်တမ်းကျတော့တကယ်ဆင်းရဲခြင်းတစ်မျိုးပါပဲတဲ့ဒီမခံခြင်းနာလေဒီမခံနိုင်တာနောက်တော့ဒီမခံနိုင်တာတင်ဒါအဖြစ်ကြီးပေါ့နော်လူတွေကကိုယ့်ကိုမချစ်ဘူးမနစ်သက်ဘူးအဲစိတ်နဲ့မနစ်သက်တာတွေပေါ့ယဉ်နေများတယ်အဲအဖြစ်ကြီးများတယ်အတွေးဝေးတယ်ဒီတဲ့အခါမှာဘယ်ရောက်လဲဆိုတော့ငဲကြသွားအဲ့လားကိုသီမခံနေတဲ့အရာတွေပဲဆိုပြီးတော့ဒါအထက်ကထဆရာကအဲ့လားကိုအခြေတွင်းဖွင့်ပြတယ်အထက်ကထဆရာကအဲ့လားဒီဘုရားဟောထားတဲ့ပါဠိတော်မှာကတော့အဲ့ဒီလောက်ပဲသူကဒီသီမခံနေတဲ့အရာကိုသူက
งามยุสุบิโรฮอทาร์เลยที่มาทำให้นานนั่นก็อาซิวกะเบอาซิวกะเบียนเนี่ยอาซิไม่ใช่อาซิวะจังพิเศษเบลเลยท่าเบลเบงามยุสิดีเลยไม่ใช่อาซิวะจังพิเศษเบลอดีโลกาเบียนจอดอมิสิเจงหูดอเบลปริตาตาริตาเบียนปริตาตุเชงกันนะตัวจ้าเชงหูดอเบลมรณะเบียนเทวีดับดีเบียนดับดีเบลสุบิโรอะไรดีโอ้เบย์เบย์อันเรียนบอกไอ้เบย์อันเรียนเนี่ยพัฒนาลุเลไอ้มาตัวพยาชินฮอดาเนี่ยที่เบย์อันเรียนงานมีสิ่งเดียวโลกามากูตัวเรียนมันเนี่ยแต่ว่ามันจีบอยู่ส่วนเลยท่าเลยอันเรียนคู่เบย์เนาะเสร็จแล้วมันใช้มาตัดเช่นนี้จ้าเลยเสร็จแล้วมันเชื่อเอาเนี่ยมันก้าวหนีแต่ก็เลยที่ที่เบโลกาสุรากะตุ๊ญาริยาโกโกไม่ใช่มันเนี่ยแต่มาตาเลยหมอตีไม่คันไหนน่ะเลยไม่โกโกไม่กล้าอูที่ตีไม่คันไหนน่ะที่ไม่ใช่เนี่ยไม่ใช่มันเนี่ยตัดออกอูส่วนกูอ่ะอะห่าโกด้วยเส้นไม่ช้ำมาตาดิผิดกองนี่เนาะเส้นไม่ช้ำมาตาดิผิดกองเนี่ยคาจ้ะรออะห่าไม่ใช่มันเนี่ยตัดอูส่วนเลยที่เตียริเนี่ยปัดได้พี่รอพระศีลอ่ะที่เบงาမျိုးเนี่ยปัดได้รู้อะไรรู้ฮอกันอะไรนั่นก็ที่เบี้ยงานอยู่ในสิ่งเดียวอาเดวก็เบี้ยงแต่มวยจริงหูจังหูสวยอยู่พี่ต่อไปอดีตโลกก็เบี้ยงอดีตโลกก็เบี้ยงจอซ้อเชียงวานซ้อจอซ้อไม่กูสวยอยู่พี่ต่อไปตุ้มยังแก่มาหูจับต่อไปปริตาตาลิตาเบี้ยงไม่ก้าวมือหูพี่ต่อตัวปริตาตัวก็ต่อขาจ้าจริงหูสวยอยู่พี่สี่ต่อไปกูว่าหมดแล้วท่าเรื่องการจะปริตาเดียวก้าวมือเอวအပိဒါတာရဇဖေးလို့ခေါ်တယ်။တေခြင်းကိုဆွဲရဖြစ်တယ်ပြီ။ဒုက္ခတိသေလို့ရှိရင်ငရဲကြမှာလို့အသူတကယ်ပိတ်တာအဲတိရိစ္ဆာန်ဖြစ်မှာကိုကြောက်တဲ့အတွက်ကြောင့်အဲ့ဒီတေခြင်းဆိုတဲ့တရားရဲ့နောက်ဝင်မှာဒုက္ခတိဖေးတယ်လေ။တွေ့နိုင်သေးတယ်တဲ့ဒီတရားတွေဟာအမတန်ကိုကြောက်เสียကောင်းတဲ့အဲဖေးတရားတွေပါပဲဆိုပြီးတော့ဘုရားရှင်ကဝေဝဘာလိတော်မှာဟောထားတယ်။အဲ့ဒါကိုပဲဘုန်းကြီးတို့ဒီအဲ့ဆိုအပြာရှင်ကဝိဝေပါဠိတော်ဆိုတာအကုသိုလ်တရားတွေနဲ့ပတ်သက်လို့ဘာမှမကြံတော့အောင်ကိုသူကဟောပြထားတယ်။နောက်တစ်ခုကနိဗ္ဗာန်ဝါဒတဲ့ပစ္စဒိဋ္ဌနဲ့ဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒလည်း၅မျိုးရှိတယ်။အဲဣဒာလောကီလောကနာဣကေသောချုသောတမနောဝါယံဒီ၎င်းပြမနောဝါပုံနာဒီ၎င်းဧဝါဒီဤသို့သောဒီဟောဒီဖြစ်ဧဝံဒိဋ္ဌိဤသို့ယူရှိသည်ဟောဒီဖြစ်ဘောချင်းလို့တဲ့ဟောစဉ်ခေါ်ဟုတ်ဖြင့်ရာတော်ကျင်ရမှာအရင်အတ္တဤကိုသည်ပြန်လိုက်ကာမကုနေငါးပါးသောကာမဂုဏ်တို့ဖြင့်တမပီတော်ပြိုတတ်သည်ဟောတဝါဖြစ်သမင်ဥသောပြေဆုံးသည်ဟောတဝါဖြစ်၍ပရိစ္ဆာရေဒီလုံကျွေး၏အတ္တဝဒါဤကိုကာမဂုဏ်ငါးပါးနှင့်ပြည့်စုံသည်ဖြင့်ဘောချင်းတို့ခေါ်ဟုတ်ဖြင့်အရင်အတ္တဤကိုသည်ပရမဒိဋ္ဌာဒိဋ္ဌာဓမ္မနိဗ္ဗာန်ပါတော်မြတ်မွန်မြတ်သောလွန်မြတ်သောပြစ္ဆုတ်ပံဘဝနဲ့နိဗ္ဗာန်ဆန္ဒကိုရသည်ဟောဒီဖြစ်ဤသို့ဧဝံဝါရီဤသို့သဘောရှိသည်ဟောဒီဖြစ်ဤသည်ဧဝံဒိဋ္ဌိဤသို့ယူရှိသည်ဟောဒီဖြစ်ဣဒံဤသို့ဧကေသောသူတို့သည်တတောတတ္တသာထင်ရှားသောသတ္တဝါပရမတိဒ္ဓဓမ္မနိဗ္ဗာန်ပြစ္ဆုတ်ပံဘဝနဲ့နိဗ္ဗာန်ဆန္ဒကိုပညာပင်ဤပညာကြကုန်ဤပရမတိဒ္ဓဓမ္မနိဗ္ဗာန်ဝါရဆိုတာအကုန်မဲโอ้เตเตนากะดิโอเอตัวไม่เปียวอะกูบัวมายาชิเดบัวมากามโง5บาเนี่ยคาเดอายุ5บาโกขันซาตินเราขันซาပြီးတော့ပြည့်ပြည့်စုံစုံเนี่ยနေအဲ့ဒီလိုနေလို့ရှိရင်ဒါလောကနိဗ္ဗာန်မယ်တဲ့အဲ့ဒါအရင်ရင်းစုံဒီပြည့်စုံပံဘัวมาလောကနိဗ္ဗာန်ကိုရနေတာပဲကိုယ်အတိတ်ဘัวလည်းမမျောတွင်းเนี่ยပြည့်စုံပံအနာဂတ်ဘัวလည်းမမျောတွင်းเนี่ยဆိုပြီးတော့အဲ့ဒီလိုอยู่ได้อยู่วาระนี่ใช่ดิไอ้อยู่วาระนี่ก็เดชธรรมนิพพานวาระเว้ยเนี่ยพระอาจารย์อ่ะดิโลนิพพานวาระเนี่ยแหละ5မျိုးရှိသေးတယ်เนี่ยနောက်တစ်ခါဘာလဲဆိုတော့တချို့သောပုဂ္ဂိုလ်တွေကတန်ဆိုသူကိုအင်ညောတပါးသောသူသူဧဝံဤသို့အာဆိုဤကိမာပဲသို့ဆိုသည်ဘောချင်းလို့တဖြင့်အယံအတ္တဤကိုသည်အတ္တိခန္ဓာကိုကြီးရပဲရှိတယ်ယံတော်သင်္သင်သည်ဝရေတိဆိုဤသောအတ္တဒုက္ခသည်နတိမင်းမင်းပြောတဲ့အတ္တကြီးမရှိပါဘူးလို့တချို့ကလည်းယူကြတယ်တချို့ကတော့အတ္တရှိတယ်ဒီကတော့အတ္တမရှိဘူး
အဲ့တော့အတ္တိအေဝါရှိမယ်လို့ဒီပြောတဲ့ခါကျတော့အတ္တကြီးမင်းပြောသလိုတို့မရှိပါဘူးမမြင်ပါဘူးလို့ပြောတဲ့ခါကျတော့အဲ့ဒါကိုဒီမရှိနေတဲ့အတ္တကြီးကိုပဲကာမဂုဏ်၅ပါးဖြင့်ပြည့်စုံပြီးတော့ချမ်းသာသာနေမယ်ဆိုလို့ရှိရင်ဟာဘလို့နင်းနဲ့မှမဖြစ်နိုင်ဘူးတဲ့။ဘာကြောင့်လဲဆိုတော့ကာမကာမဂုဏ်၅ပါးတို့စီအနိစ္စမမြဲကုန်ကာမုံ၅ပါးလည်းမမြဲဘူးဒုက္ခဆင်းရဲကုန်၏ဝိပရိဏမဓမ္မဖောက်ပြန်တဲ့သဘောရှိကုန်၏ဒေသတို့ကာမဂုဏ်၅ပါးတို့၏ဝိပရိဏမအိညာထာဘာဝဖောက်ပြန်သည်မှတပါးဖြစ်သို့တပါးရဲ့အဖြစ်တို့သည်ဥပ္ပေဇာနိဖြစ်ကုန်၏သောကပရိဒီဝါဒေါမနသူဥပါယဒေါမနသူဘာယတာစိုးရင်ဉင်ကိုကျွေးခြင်းနှလုံးမသားရခြင်းရှာကြည့်တငင်းငယ်ပေမန်းကြကုန်၏ဘောခြင်းတို့ဟောစေတကာရသောအိညာမှာအတ္တဤကိုယ်ဒီကာမေဤကာမဂုဏ်တို့မှာဝေစုပါစိတ်ဝေသားလဲပရမန်ဇာနံပရမဇာသောဥပါသမိဇာရောက်၍ဝေရတိနေဤတာဝရာဤပရမဇာနှင့်ပြည့်စုံသည်ဖြင့်ဘောအချင်းတို့ဟောဟောသည်ဖြင့်အရင်အတ္တဤကိုယ်ဒီပရမဒိဋ္ဌာပရမဒိဋ္ဌာဓမ္မနိဗ္ဗာန်ပါတော်လွန်မြတ်သောပြည့်စုံဘဝ၌ချမ်းသာခြင်းသို့ရောက်သည်ဟောသည်ဖြစ်၏အထင်ရှားတာကိုအကြောင်းပြုပြီးတော့အဲ့ဒီလိုပရမအဲနိဗ္ဗာန်ဝါရဒိဋ္ဌဓမ္မပရမနုံမြတ်တဲ့ဒိဋ္ဌဓမ္မနိဗ္ဗာန်ဝါရတဲ့ဒီသင်္ခါကံကောတရားတွေဟာနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးနဲ့အမြဲတမ်းရှင်သိရတဲ့အတွက်ကြောင့်ငိုကြွေးရမယ်ဆိုရင်ရမယ်နှလုံးမသားရဖြစ်ရမယ်ဆက်ကြည့်ငင်းငင်းနဲ့ပြင်းပြင်းရမယ်အဲ့ဒါမဟုတ်ဘဲနဲ့ဒီကံကုန်တွေကထွန်းမြပြီးတော့ပရမဇန်ကိုအားထုတ်လိုက်လို့ပရမဇန်ရပြီဆိုရင်အဲ့ဒီပရမဇန်ရတဲ့ပုဂ္ဂိုလ်ကမှသာလင်အာပရမနိဗ္ဗာန်ဝါရာဒိဋ္ဌဓမ္မနိဗ္ဗာန်ဝါရာရမယ်အဲ့ဒီလိုပြောတာနောက်ဒုတိယကြတော့ဒုတိယဇန်တတိယဇန်ဆက်ဒီလိုပေါ့လေဒုတိယဇန်နဲ့ပြည့်စုံတဲ့တတိယဇန်နဲ့ပြည့်စုံတဲ့ဓာတ်တွေကိုသူကအယူရှိတာပရမနိဗ္ဗာန်ဝါရာပရမဒိဋ္ဌဓမ္မနိဗ္ဗာန်ဝါရာဆိုတာအဲ့လိုပြောကြတာတချို့ကြတော့မဟုတ်ဘူးတဲ့နိဗ္ဗာန်ချမ်းသာကိုရောက်တယ်ဆိုတာဣဒ္ဓဝရာဤဒုတိယဇန်နဲ့ပြည့်စုံသဖြင့်ပရမဒိဋ္ဌဓမ္မနိဗ္ဗာန်ဘတ်တော်လွန်မြောက်သောပြစ္ဆောဘဘဝ၌နိဗ္ဗာန်ချမ်းသာသို့ရောက်သည်နာဟောသည်မဖြစ်မောသည်ဟုဒုတိယကံစတာတွေကိုရောက်နေတာနိဗ္ဗာန်မောသည်ဘူးတဲ့အဲ့ဒီပုံမှာဒီဒုတိယဇာယုံရင်ကျမ်းတမ်းသေးတယ်အဲတတ်ချင်းကင်းတဲ့တတိယဇံကိုရောက်မှတနည်းအားဖြင့်ပြောရင်တတိယဇံနဲ့နေမှသာလေပရမဒိဋ္ဌနဲ့ဒိဋ္ဌဓမ္မနိဗ္ဗာန်ဝါရလို့ခေါ်တဲ့လွန်မြတ်တဲ့ပြစ္ဆုတ်ဘဘဝမှာနိဗ္ဗာန်ချမ်းသာကိုရောက်နေတာလို့အဲ့ဒီလိုယူရှိကြတယ်တဲ့။တချို့သောပုဂ္ဂိုလ်တွေကတော့အဲ့ဒီလိုမဟုတ်ဘူး။အဲဒီဇန်နီမထဇန်နီကိုအပြည့်အဝနှလုံးသွင်းအဲ့ဒီသုခနဲ့ပြည့်စုံတဲ့တတိယဇန်ကြတော့လေယုံရင်ချမ်းသာသေးတယ်ဖြစ်တဲ့အတွက်ကြောင့်သုခနဲ့เนาะသုခကိုလည်းပဲမယ်အဲခုနလိုယုံရင်ချမ်းသာတဲ့ကြောင့်နောက်ဆုံးဘယ်ဟာကိုသူကရောက်သွားလဲဆိုရင်စတုဒ္ဒဇန်ကိုပြောတာအဲ့စရုပ်တဇံမှသာလေအဲ့ဒီစရုပ်တဇံကိုအားထုတ်တဲ့ပုဂ္ဂိုလ်ကြီးကစရုပ်တဇံဟာခုနပြောခဲ့တဲ့ဇံနေတဲ့ဇံရင်ပို့ပြီးတော့လူညံ့သိမ့်ဝေယုံနေမှာကတည်ငြိမ်အေးချမ်းတဲ့ဒီခုလက်ရှိပြစ္ဆုတ်ပါဘဝမှာကောင်းကောင်းမွန်မွန်နေရတဲ့အဲဒိဋ္ဌဓမ္မနိဗ္ဗာန်ဝါရပဲဆိုပြီးတော့အဲ့ဒီလိုအဲလူတွေကအဲ့ဒီလိုပဲပြောကြတာလေဝါရတွေလည်းရှိတယ်တဲ့ဒါရင်လားလို့ဆိုတဲ့အခါကျတော့ဒီဝါရဒီဟာဘုရားရှင်ကဒီအဓိကဖြစ်တော့ဒီမြမာရီမာလည်းဖြစ်တတ်တယ်အဲနတ်မြမာရီမာလည်းဖြစ်တတ်တယ်အဲ့လားဒီဘုရားအဲဒိဋ္ဌဓမ္မနိဗ္ဗာန်ဝါရဆိုပြီးတော့ဘုရားရှင်ကအဲဒါဟောတာနောက်တစ်ခါ6ခုမြောက်ကြတော့ဗာပြန်ဟောလဲဆိုတော့ဘုရားရှင်က6ခုအစင်မှာစက္ကနိဒေသကိုသူကဖွင့်ပြတယ်6ခုဆိုတာတရား6မျိုးတရား6မျိုးဓမ္မတရဓမ္မနိစဝိဝါရမူလာတိကောရမေခောဣဒ္ဓာတာတိယံပါပိစ္ဆတာတာတိတိပရမာတိတာတိဣမာနိသာဝိဝါရမူလာနိတဲ့ကတမေသကတတရာကတမေသသန္ဒရာခသန္ဒရာဂေဟာတိတာဓမ္မမနာပိယေသူရူပေသူဂေယတိတောရာကောတာရာကောစေတတတာရာကောပနာပိယေသူသာရေသူမနာပိယေသူခန္နေသူမနာပိယေသူရတ္တိသူမနာပိယေသူဖုဒ္ဓပေသူမနာပိယေသူဓမ္မေသူကေယတိတော်ရာဂောတာရာဂောစိတ်တရာရာဂောဣမိစသန္ဒရာဂာဆိုပြီးတော့6ခုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဘုရားရှင်ကဟောတယ်6ခုနဲ့ပတ်သက်ပြီးတော့ဘုရားရှင်ဟောတဲ့အခါကိုအတ္တဒီ
ดีบาลีดอไดเมเปียวอะเมซวยกะระมานีสาวารามูลานี6บาดอวิวารามูลาโนติกะระมานีเบเนยาโนนิโอมูกาก้อรออเมญดีละกองอเมญอเมญดอตะริโอเปียวละเมขอตุเยซูโกเฉยจินดีละกองไอ้ดาสุรบาโหญูซูจินดีละกองดาเทยันซินเลจินละกองปาเปสะดามะกองดออลูเยเมสิจินละกองตันเดติปะรายนาမြတ်မောင်ဆွဲလန်းခြင်းဒီ၎င်းဤဤမာနီဤတရားတို့သည်ဤမာနီတရားတို့သည်ကသဝါဒမူလနှင့်6ပါးတို့သည်တဲ့ဝါဒ6ပါးရှိတယ်တဲ့ဒါလည်းဆိုတော့အမျက်ထွက်တယ်ရေသူတော်ဘာကျေးဇူးကိုခြေဖြတ်တာရေအိသာသူတော်ဘာကိုညူဆူတာရေတာထေးရဆင်းလဲတာရေပါပိဿာမကောင်းတဲ့အလိုရှိတာရေတန်ဋိဌိပရာမာဒါလို့ခေါ်တယ်မျက်မှောက်မှာဆွဲလန်းနေတယ်အဲ့ဒီတရား6မျိုးရှိသေးတယ်တဲ့အဲ့ဒါကိုအတ္တကရာဆရာကအကျေတုံးပဲဖြစ်ပြန်ပြောပြတယ်ဒီကောရဆိုတဲ့စကားတွေဟာဘာတွေလဲလို့မေးလို့ရှိရင်ဒီကောရဆိုတဲ့တရားဟာဝိဝါဒညှင်းခုန်ခြင်းတို့ရဲ့အကြောင်းဖြစ်တယ်ညှင်းခုန်ခြင်းတို့ရဲ့အကြောင်းဆိုတာကဘုန်းကြီးတို့အဲမိမိရဲ့အယူဝါဒမှာဆွဲလန်းပြီးတော့တတ်ဝင်နေတဲ့ပုဂ္ဂိုလ်ရဲ့အပြစ်ကိုဒါဝိပါဒညင်းရခေါ်ကြတယ်လို့ဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ဒီဝိပါဒနဲ့ပတ်သက်ပြီးတော့ဟောကြတာတွေလည်းအများကြီးရှိတယ်ဒီမှာဒီဆက်ကနဲ့ပတ်သက်ပြီးတော့ဘုရားရှင်ဟောထားတဲ့အဲတရားတွေတဲ့မှာဒီဆက်ကနဲ့ပတ်သက်ပြီးတော့ဝိရောဒီအထက်ကရာဆရာကဖွင့်ပြတဲ့တရားတွေမှာဒီအထက်ကရာဆရာကဘာလို့ဖွင့်ပြတာလဲလို့ဆိုတဲ့အခါကျတော့ဒီဆက်ကနဲ့ပတ်သက်ပြီးတော့တော်တော်များများကိုဘုရားရှင်ဒီမှာဖွင့်ပြတယ်နော်ဘုရားရှင်ဘယ်လောက်ထိဖွင့်ပြလဲဆိုရင်ဒီဆက်ကနေဒီသားမှာအဘုရားရှင်ဖွင့်ပြတာလေးကိုဘုန်းကြီးတို့ကပြောတဲ့အတိုင်းလေးပေါ့လေနည်းနည်းလေးဥပမာလေးပြောရမယ်ဆိုလို့ရှိရင်ဟိုဘာကိုပြန်ပြီးတော့သွားရမှာလဲလို့မေးရင်အเอกกะเวผมเอกกะนิริตาเวเปลี่ยนตัวมาเอกกะนิริตาโอပြောရတဲ့ခါကျတော့เอกกะนิริตามาကအဲတော်တော်များများခြေခြေပြည့်ပြည့်ဟောထားတာရှိတာလေးကိုဘုန်းကြီးတို့ဒီအဲဒီဝေဘပါဠိတော်မှာဟောထားတာရှိတယ်ဝေဘပါဠိတော်မှာဒီခေါရကဝတ္ထုနဲ့ပတ်သက်ပြီးတော့เนาะအဲ့ဒါလေးကိုဒီဒါလေးကိုသူကပြန်ပြီးတော့အတ္တကရာဆရာကဒါလေးကိုရှင်းပြထားတယ်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့အဲ့တော့ဘယ်လိုဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပဲဒီမှာဥပမာလေးနဲ့ပြောကြစို့ဘာလို့လဲဆိုတဲ့အခါကျတော့အဲယောက်ျားတယောက်ရှိတယ်တဲ့အဲ့ဒီယောက်ျားတယောက်ကသူ့နာမည်ကမေတ္တာဝင်္ဒကလို့ခေါ်တယ်တဲ့ဒီကတ္တဝမြတ်စွာဘုရားလက်ထက်တော်ကကတ္တဝမြတ်စွာဘုရားလက်ထက်မှာမေတ္တာဝင်္ဒကဆိုတဲ့တစ်ခေတ်တယောက်ရှိတယ်သူကရာတရားမရှိဘူးပေါ့မကြည်ညိုဘူးယနာသောမကိုမကြည်ညိုဘူးမကြည်ညိုတဲ့အခါကျတော့သူ့အမေကပြောတယ်တဲ့ရှင်သာမင်းဒီနေ့ဥပုဖြစ်နေဖြစ်တဲ့အတွက်ကြောင့်ဥပုသွားဆောင်မှာကြောင်းကိုသွားပြီးတော့မင်းဥပုသွားဆောင်မှာလို့ပြောလိုက်တော့ဒါသွားပြီးတော့တရားသွားနာပါဥပုသွားဆောင်မှာပေါ့လေမင်းမနဲ့မိုးလင်းမှမင်းပြန်လာခဲ့ပေါ့အဲ့ဒီလိုမှားလိုက်တယ်မှားလိုက်တဲ့အခါကျတော့သူကသူ့သားကလည်းအဲကောင်းပြီအဲ့လိုဆိုရင်ကြောင်းတော့တရားသွားနာမယ်ခင်ဗျာတရားနာမယ်ဆိုလို့ရှိရင်ကျွန်တော်အမိုးတော့ခင်ဗျာတခုတော့ပြရမယ်ဆိုတဲ့ခါကျတော့အေးကောင်းပြီအဲ့လိုဆိုရင်မင်းကအပြရားတစ်ထောင်ပေးမယ်ပေါ့အဲတရားသွားနာဆိုတော့ခါကျတော့သူကဒီပစ္စည်းဥစ္စာလိုချင်တဲ့ခါကျတော့ဒါသွားပြီးတော့ဒီဘုန်းကြီးကြောင်းသွားပြီးတော့ဟိုဥပ္ပဒီပါလီစောင့်တာပေါ့စောင့်သွားပြီးတော့ကျောင်းကိုသွားပြီးတော့ဘုရားဒီတရားဟောတဲ့ဓမ္မဂရိကရဲ့ဓမ္မသနာပလဲအောက်မှာတခါတည်းဘာဒီမှမရှိတော့ဘူးလုံးကျုံနေဆိုပြီးတော့အဲ့တရားအော်ပလင်အောက်မှာသွားပြီးတော့ခွေခွေလေးအိတ်နေတယ်တဲ့ဓမ္မသနာပလင်ရဲ့အောက်မှာအဲ့မှာလဲလဲအောင်အိတ်မနဲ့မိုးလင်းတဲ့ခါကျတော့အိတ်ရပြန်လာပြီးတော့အိတ်ရထားပြီးတော့အိတ်ပြန်သွားတယ်အိတ်ပြန်သွားတဲ့ခါကျတော့သူ့မိကမနဲ့စောစောအိတ်ပြန်သွားတဲ့ခါမှာသူ့သားဥပုသ်ဆောင်ပြန်လာတဲ့အတွက်ကြောင့်စာနေမှာပဲဆိုပြီးတော့ယာကုလို့ခေါ်တဲ့စံပြုတ်လေးကျူပြီးတော့တိုက်တာပေါ့အဲ့ဒီစံပြုတ်လေးယူတဲ့ခါမှာမိသားဝင်ကကစံပြုတ်ကိုအရင်မတော်သေးပဲနဲ့သူ့အမေခရီးပြူလာတဲ့အတိုင်းအစပြားကောင်ကိုတောင်းတယ်တောင်းပြီးတော့ယူတယ်ယူပြီးတဲ့အခါကျတော့မှသူကဒီဆံပြုတ်ကိုတောက်တယ်
ตัวที่ปัจจัยไม่ใช่มาจากตัวลูกเจ้าปัจจัยลูกเจ้าแต่ในไม่ได้วิกาเสกแม่ตัวลูกเจ้าเพื่อจะรองานที่เขาสาวกูดีรู้ว่าตัวพี่จะทำงานเย็นนี้ไปหรองานสุดท้ายไปหรองานที่เรื่องเนี้ยงานกองกู้ตัวเมย์สูบีตัวไอ้ลูกตัวปัจจัยนี้ไม่ใช่ลูกเจ้ากองกู้ตัวเมย์สูบีตัวไอ้ลูกเจ้าเพื่อจะทำงานที่ไม่ได้วิกาตัวมีประโยชน์ให้เจ้าที่ปัจจัยจะทำเนี้ยเจ้ากองกู้ตัวเมย์ที่เต็มว่าที่เป็นอะไรมาจนว่าแต่งงานเนี่ยกงกุตัวเมียมีคนอยู่บ้านรู้เยอะเลยขนาดนั้นตัวเมียเยอะเลยงั้นได้เองรู้ว่าดีลิสเซ่ชนะเลยแม่ดีลูตัวบิดอโอ้ตัวนี้ร้ายเลยแม่ตัวงั้นรู้ว่าสีดำตาดีอะไรสีดำรู้มาดีลิสเซ่ตัวอุตส่าห์ดีสีดำตัวจำแม่ตัวเนี่ยพ่อแม่จูบมีสีบ้าวแม่ตัวบ้านเนี่ยลูตาเลยตาไม่แม่ลูอะไรไม่ได้วันนี้ก็การรบกันที่เด็กขนาดนั้นตัวเมียจะก้าวหน้ามาทำเนี่ยไม่กูขาดเลยโอ้ดูมันด้านเนี่ยพอดีสโลว์ดาร์หรอมันด้านเนี่ยสุบิโรตัวเนี่ยขามาเมียเชียร์เนี่ยการที่การที่เนี่ยมาตัวเอาเนี่ยเด็กเนี่ยเด็กขาจะหรอโอ้ชอบเดียร์สุบิโรตัวมีอุเซสุบิโรไอ้ยมีตัวมีโอ้แค่ดีลิเชียร์นี่เราการที่การที่ล้มนี่เนี่ยสุบิโรมีโอ้ขาเลยชาวบ้านเนี่ยกันไล่เด็กขาจะตัวมีไอ้มาเลจ้าว่าชาวบ้านชาวกันไล่เราเลจ้าตัวเราเมียไอ้มาเมียโอ้กูชอบข้าบิโรตัวตัวละบ่ตัวละขาจะหรอตัวมีอะไรกูน่ะเล่นเนี่ยครับยันท้ายพี่ว่าโอ้ที่ตาเราไม่เดิมตาไม่ชิวแม่ฮะงามีบะเย็ดที่วุฒิยาอย่างแม่ก็พูดมาลูกที่เล่าเล่าเดียวมันลูกมันเล่าบ้านในลูกแม่พี่ว่าพี่แม่แม่อายุตัวเร่เด็กแม่กว่าแม่เล่าเช่นนั้นเล่าดีเลยแม่เล่าบ้านแม่ตัวแม่ตัวเช่นนั้นเลยมายาวได้ยาดีมาแม่เบ่ไม่ดียามข้าวบ้านเนี่ยฉันเราทุกคนเนี่ยแม่พี่สมาร์ซีสุบิราแม่เล่าได้ลูกอะไรลูกเลยทุกเมตตาสังฆาลีเนี่ยสุดท้องไปเลยครับผมอะไรเมตตาวิญญาณลดได้ปุ๊บว่าเลี้ยซีบีโร่ตะขาเลี้ยวได้เลี้ยวได้ไปแล้วไอ้เลี้ยนั่นตัวแล้วคนนี้ไม่เอาได้ขนาดนั้นเลี้ยอะไรมาโอ้ตัวลุงยาร้องตาวเทียนตัวอะไรตัวผมอยู่ก็อะไรมาตะขาเลี้ยดีเลี้ยวมาปาลาเลี้ยดีคนเดินทางเงี้ยจริงๆก็ปาลาเลี้ยปุ๊บเลยฮะเลี้ยยาเลี้ยเพื่อมาตัวลุงยาร้องเลี้ยโอ้หัวรู้โอ้เนี่ยอุ้งเส้นจีโอ้เพื่อจะมองเส้นรูปอะไรอะไรเนี่ยไม่รู้มามาตัวเราไม่ตัวได้ใครจะรู้แกเมนไอเมย์สูบิโรเมนไอจาระแกกระซูกางเอาเมนไอเมย์สูบิโรน่าซูเมนไอได้ใครจะรู้ไอเมด้าเวนก้าพอไปต้องจีนเอาจานเลยที่ทุเรียนมาโรธามาดีกรรมกรเนี่ยเดียวปาลาลุดลุยพี่เดียสูบิโรตุคาร์เรตัวอะไรตู้ตุคาร์เรไอยี่บัวชาไรจะบอกลีบัวมาปาลาเรปุกุเรียตุคาร์เรตู้โอ้พาวเนี่ยคาร์เรเต็มอยู่มีเอาไปไหนยอบิไลได้ขาจรอันนี้เมตตาวินิกาตมุตเตยาเนี่ยโหที่โหที่ผองนี่โหยอบิแล้วปิชะไลได้ขาจรอันนี้เมตตาวินิกาผองอ่ะเบยยาตัวเลยสุจ้นจ้นยาตัวจ้นจ้นยาตัวได้ขาจรอไอ้มาโหเนี่ยนี่ปิฏฐามาฤทธิ์ดิปิฏฐามาสรว่าเวมันติงาปิฏฐาพอโอ้บ่นี่โหญมาสกาเนี่ยโดมเลยสรอุษาซ้องนี่พอุษาซ้องสรถ้าเวมันติงาปิฏฐาโหขอนะบ่นี่โหญมาปิมาแล้วอุษาซ้องโหပြောเลยရှင်เราดูว่าโอ้เส้นเนี่ยเนี่ยพี่อาเอพี่ซีดีโอสาวตัวลูลูบาลูเนี่ยเดี๋ยวเทียนจ้าละมาเราบอกวิมานิกาไปทำมาตัวว่าแต่แกโอ้โหเนคันยาสามเนี่ยตัวเรียกอากุตุกันตัวเอกุตุกันตัวเอพอเรานับเชื่อไปไหมลูนายต้องทำเนี่ยพี่ว่ามันขันซ่าอะไรอะไรไปทำมาลูกคนเลยวิมานิกาไปทำวิมานิกาไปทำกูเป็นอุตสาห์สาวลูกคนอ่ะไอ้เรื่องที่วิมานิกาไปทำมาเรียกันเนี่ยตัวอะไรมาအလာပါရင်းနဲ့ခါရဲဘုနာဘုန်းနန်းနန်းနေတဲ့အလိုပြတဲ့စိစိမျိုးသူကတွေ့သွားတဲ့ခါကျတော့အဲ့မှာသူသိပ်ပျော်သွားတယ်ဒါနဲ့ဝိမာတိကပိဋ္ဌာရီနဲ့မာရီနဲ့ပဲသူပျော်ပါပြီးတော့နေလာအဲပျော်ပါပြီးနေပြီမဲ့လို့ဝိမာတိကပိဋ္ဌာမာရီကပြောတယ်မင်းရှေ့မသွားပါနဲ့မင်းဒီမှာပဲပျော်ပါလို့ပြောတယ်ပြောပြီမဲ့လို့သူကအမတန်ဒီလောဘကကြီးနေတယ်လိုတာတဲ့ဟိုပို့လိုချင်နေတဲ့ခါကျတော့အဲစိစိကသူအခုရတဲ့စိစိနဲ့နောက်ကတော်မဲ့စီစဉ်နေကိုသူကပို့လို့ရင်းနေတဲ့ခါကျတော့ရှေ့ဆက်သွားတာရှေ့ဆက်သွားတဲ့ခါကျတော့အဲ့လိုပဲအဲပထမကတော့ဒီဝိမာနိကပိဋ္ဌာမတွေဘလောက်လောက်တွေ့သလဲဆိုလို့ရှိရင်ရှေ့ဆက်သွားတာမသွားပါနဲ့လို့ပြောပေမဲ့လို့ရှေ့အောင်ဝိမာနိကပိဋ္ဌာမတွေရှေ့အောင်နဲ့ပြောပါတယ်ရှေ့မသွားပါနဲ့လို့ပြောတဲ့ခါကျတော့သွားတယ်သွားတဲ့ခါကျတော့နောက်ဝိမာနိကပိဋ္ဌာမ16ရောက်နဲ့တွေ့တယ်အဲဝိမာနိက6ရောက်နဲ့တွေ့တဲ့ချိန်နဲ့16ရောက်ပေါ့ไอ้เสจ้าเนี่ยดูเสจ้าก็เลยไม่ทัวบานเนี่ยชื่อไม่ทัวบานเนี่ยสรุปว่าถ้าตัวชื่อเสร็จทัวได้ครั้งแล้วแต่ก็เลยวิมานิกะปิฏฐามา30เนี่ยเปลี่ยนด้วยด้วยแต่ก็จะเปลี่ยวเลยล่ะพอดิเปลี่ยวในแต่ก็จะตู้เปลี่ยวเลยไม่
ရှေ့မသွားပါနဲ့ငါတို့ဒီမှာအဲ၄ယောက်ကနေပြီးတော့16ယောက်၈ယောက်၈ယောက်ကနေပြီးတော့16ယောက်16ယောက်နေပြီးတော့အယောက်30အယောက်30နဲ့2ယောက်ဘလို့ဝိမာန်ကြီးကပြစ်တာပါလေအဲ့ဒီလိုဟိုသူပြောပါနေတဲ့ခါကျတော့ကဲမင်းဒီလိုပြောပါတာဒီလောက်တင်မဲ့ရပ်ပါလို့ပြောတယ်သူကမဟုတ်ဘူးရှေ့ဆက်ပြီးတော့ဒီနေ့မှကပြောပါလို့တဲ့အတွက်ကြောင့်သူသွားတယ်သွားတဲ့ခါကျတော့ဘလူးနဲ့သွားတွေ့လဲဆိုတော့အဲ့ဒီမှာဒီသင်္တုံးဆက်လို့ခေါ်တယ်သင်္တုံးဆက်ဒီသူကအလိုဆိုးရှိတာကိုသင်္တုံးဆက်နဲ့သွားတွေ့တယ်ဘာလို့လဲဆိုတော့ဒီသင်္တုံးဆက်ဆိုတဲ့သဘောကသူကသူ့စိတ်ထဲမှာဘလို့အောင်းမိလဲဆိုတဲ့ခါကျတော့ဒီသင်္တုံးဆက်ကြီးကိုပဲပန်းလေပန်းထားတယ်လို့မြင်တာဒီမေတ္တာဝင်တကားလားဟိုဒီသင်္တုံးဆက်ကြီးကိုပဲဒီဟိုသင်္တုံးဆက်ကိုပဲသူကဘာတွေလဲဘလို့မြင်လဲလို့ဆိုတဲ့ခါကျတော့ဒီမေတ္တာဝင်တကားသင်္တုံးဆက်ကြီးကိုဘုံမာဂျာပန်ကြီးလိုပဲသူ့မျက်စိထဲမှာမြင်နေတယ်ဒါသူလောဘအာကြီးလာတဲ့ခါကျတော့အမှန်ကိုမမြင်တော့ဘူးဒါတည်းဒီမေတ္တာဝင်တကားကအဲ့ဒီလိုပဲပြောတာပေါ့အဲသူဒီသင်္တုံးဆက်ကြီးကိုသူကဘုံမာဂျာပန်လို့ထင်နေတဲ့ခါကျတော့မေတ္တာဝင်တကားကအဲ့ဒီယောက်ျားကိုပြောတယ်မောင်းနဲ့မင်းအခုပန်ဆင်လာတဲ့ဘုံမာဂျာပန်ကြီးငါပေးပါလို့ပြောတဲ့ခါကျတော့ဟိုကပြောတယ်တကယ်ချင်းကြီးအရှင်ကြီးအဲ့ဒီဒီယာကဘုံမာဂျာပန်မဟုတ်ဘူးအဲ့ဒီလုံးဆက်ကြည့်ပဲလို့ပြောတဲ့ခါကျတော့အာမေတ္တာဝင်ကပြောတယ်တရားငါ့ကိုလက်ပတ်မနေပါနဲ့မင်းမပေးခြင်းလို့ဒီဘရုံးမာဂျာပန်ဆိုတာငါရှေ့ဝါမြင်မှုပါတယ်မင်းငါ့ကိုလိန်ညာပြီးတော့မပြောနေပါနဲ့ပြေးกว่าပြေးกว่าဆိုတော့တရားစံတကူနတ်သာနီကိုလိန်ညာပြီးတော့ပတ်စင်လာတဲ့ဘရုံးမာဂျာပန်ကြီးကိုသင်ပန်းနေတဲ့အတွက်ကြောင့်မင်းငါ့ကိုပေးဖို့ကပေးရမယ်ဆိုပြီးတော့အဲ့ဒီလိုမင်းမပေးခြင်းလို့ပြောတာပဲဆိုပြီးတော့အတင်းလူယူတာပေါ့ကဲကောင်းပြီဆိုပြီးတော့အဲ့ဒီယောက်ျားလည်းပြောတယ်ဩငါဟာပြုထားတဲ့ငါပြုထားတဲ့ကံဟာအဲဒီမှာတော့ကောင်းပြီတင်နေငါပြုထားတဲ့ကံဟာဒီမှာငါကောင်းပြီဖြစ်တဲ့အတွက်ကြောင့်ငါရဲ့ကံကိုငါတော့ဒီကောင်းပြီသွားပြီငါဒီမကောင်းမှုကိုပြုလုပ်တဲ့အကုသိုလ်ကံတွေတော့ကောင်းပြီဒီပုဂ္ဂိုလ်ကတော့သူပြုလုပ်တဲ့အကုသိုလ်ကံတွေကိုသူခံဖို့ရန်အတွက်အလိုရှိလာတဲ့အတွက်ကြောင့်တခါလေเออแกก็มีเออส่วนขะเหมียเมตตาวินกะเอขะเหมียดิหลอกจี้มาจนเปียวลุเตียตินน้องเสร็จบาลุเปียวดาขะเหมียตินน้องเสร็จลุไม่เทมเนบรมมาจาบันลุเทนดิเดไอ้บรมมาจาบันโหขะเหมียโลเจนเนส่วนอยู่บาสุบิรตะคาเรไอ้ข้องโหเตนไปไล่ปิรตัวถั่วตวาเรอะห่าโหเมสวะพะยากะดิสัตตอมาฮ้อทาราชีเดไอ้ลุสัตตอมาโหพะยายสิฮ้อทาเรสัตตอบ่เลดาโหโซโลรากะดิမိမိတို့ဒီပုရုဇဉ်ပုဂ္ဂိုလ်တွေဆိုတာကဘရောမှာရောင်ရဲတင့်တယ်တာမဟုတ်ဘူးခုနပြောသလိုပဲအဲရောင်ရဲတင့်တယ်တာမဟုတ်တဲ့အတွက်ကြောင့်အဲ့ဒီလိုပဲရလေလို့လေဥဒစေဆိုတာလိုပဲနောက်ဆုံးတော့ဒုက္ခရောက်သွားတာတွေကိုတွေ့ရတယ်တဲ့ဒါဟုတ်ပဲဘုရားရှင်ဟောဒီသတ္တကနိဗ္ဗာန်သုတ္တထွာရဇ္ဇမှာဘုရားရှင်ဟောထားတာရှိတယ်ဇာတကရာမှာဒါဟုတ်အတိတ်ဆတာဆိုပြီးတော့အတိတ်ဆတာဒီလူကြီးအားကြီးတဲ့အမတန်ကိုလူရှင်နေတဲ့သဘောလေးကိုဒါဒီဧကရာနိဒေသမှာအထကရာဆရာကဟောပြတယ်နောက်လူဒီအခုလည်းရှိသေးတယ်နောက်တစ်ခုကဘာလဲဆိုတော့အတိတ်ဆတာဆိုတာခုနပြောခဲ့လို့ပဲမိမိဥစ္စာကတပါဟိုဟာလေးလူရှင်တာဒီဟာမိပစ္စည်းကိုကောင်းတယ်လို့မထင်ဘူးဟိုဟာနိုင်ငံတရားလေးလူရှင်တာအဲ့တော့အဲ့ဒီတော့ကဒီအမတ်တရားရှိတယ်တဲ့အသူကဘာလဲဆိုရင်သူဥစ္စာကလွဲလို့ဒီတန်တဲ့ဒီနိုင်ငံတွေကိုကြော်လွန်ပြီးတော့သူတို့ဘာနိုင်ငံတွေကိုဝင်ယူခြင်းနဲ့ကိုယာတုထန္တရတဲ့မဟုတ်ပဲနဲ့သူတို့ဘာရဲ့ရတဲ့ယာတုထန္တရတွေကိုယူပြီးတော့အဲ့ဒီလိုထားတဲ့ဒီသူတို့ဘာတွေကိုညှဉ်းပန်းနှိပ်စက်ပြီးတော့အဲ့ဒီလိုယူတယ်ယူသွားတယ်အဲ့လိုပုံကိုတရားလည်းရှိတယ်တဲ့အမတ်တရားဟာအဲ့ဒီလိုကိုရတဲ့ရလိုက်တဲ့ပြည်စည်းဥစ္စာတွေကိုယူမထားဘူးကိုရတဲ့ရလိုက်တဲ့ယာတုထန္တရတဲ့အဲစိတ်ထဲမှာမလိုလောက်ပဲနဲ့လောဘကြီးတဲ့ခါကျတော့အလားအဲသူတို့ဘာရဲ့နိုင်ငံဒီဓမ္မမွေသူတို့ဘာရဲ့စီစဉ်နေကိုအဲ့လိုလူယူတဲ့ပုံကိုတရားရှိတယ်ကြီးတဲ့ခါကျတော့အဲ့လိုလူယူပြီးတော့ပြေးသွားတာပေါ့လေအဲ့တော့အဲပြေးသွားတဲ့ခါကျတော့အဲ့မှာယောက်ျားတရားပေါ့ဒီယသိဝင်နေတာရှိတယ်ယသိရဲ့သင်္ကန်းကြောင်းကိုသွားပြီးတော့ဝင်တဲ့ခါကျတော့ဥပ္ပစောက်ဥပ္ပစောက်နေတာပေါ့ဥပ္ပစောက်နေပြီးတော့ဒီမှာလဲလဲအောင်နေတယ်အဲ့ဒီအမကဒီဘာလို့လဲဆိုတဲ့အခါကျတော့ယသိကိုတဲဘယ်ဘာကိုပြုမှာတော့တဲဒီနေရာမလာလို့နေတယ်အတင်ဘာကိုပြုမှာတော့ဘာလို့မှာတော့လို့မေးတဲ့အခါကျတော့သူကပြောတယ်မ
มิมิเอลมิมิเอโหเนยบ่เนาะมิมิเอเนยโหตัวโหยะเต้โหပြောတာပေါ့โหဒါยะเต้เตียဘာဟုတ်ပြုတ်มาတော့ဘာဟုတ်ပြုတ်ဖို့အတွက်โหဘယ်လိုဘာကြောင့်ဒီလိုနေတာလုံးလို့မေးတဲ့ခါကျတော့โหมิมิเอมิมิเอဒီเนยပေါ့နေရာအိမ်မှာအဲအထင်သေးတာပေါ့ကိုရရဲ့ญาတုထန္တန္တရကိုထင်သေးပြီးတော့ဟိုလိုချင်ဒီသူဘာပစ္စည်းကိုလိုချင်နေတာအမတန်လိုချင်နေတဲ့တမ်းမဲ့တဲ့လောဘလောဘကိုမလကလို့ခေါ်တယ်အဲမလကစဘုတ်မလလောဘကြောင့်အဲ့ဒီမလကစဘုတ်22ဘုတ်ကိုသူရောက်သွားတာပေါ့အဲ့ဒီမလက22ဘုတ်ကနေပြီးတော့လူတွေကထွက်ပြီးတော့ကောတန်တကလို့ခေါ်တယ်ဒီဆက်စုပ်ရွှရှာဝဲနှစ်တောင်တော့ဒီဆက်စုပ်ရွှရှာဝဲဆိုတာအမတန်မှသူ့ကိုမုန်းတီလို့ကတော့2000လောက်ရှိတယ်2000လောက်ရှိတယ်ဒီတုံးနဲ့တုံးဆိုတာဒီဟိုတာဝေးလိုသဘောမျိုးပဲအဲ့တုံးနဲ့တခါတည်းဟိုဝိုင်းပြီးတော့ပုတ်ခတ်ရိုက်ကြတာပုတ်ကြတာဒါကြောင့်မလို့ကျွန်တော်ကတဲ့ခေါင်းခွဲပြီးတော့မှသွေးတွေလဲကျန်နေတဲ့ခန္ဓာကိုယ်ရှိတယ်တဲ့မိမိဥစ္စာဖြစ်တဲ့နေရာအင်းဟိုကြောင်းကိုဟိုမနှက်တဲ့ပဲနဲ့သူတော်ကနေရာကိုနှက်တဲ့အတွက်ကြောင့်အဲ့ဒီလိုလိုက်ခံလို့ကျွန်တော်ပြေးလာပါတယ်ဒါကြောင့်မလို့ဒီအဋ္ဌိသတ္တဆိုတာကတဖန်ကိုယ်တန်တံမှာမရောက်ပါစေနဲ့တဲ့မဒီလောဘကြီးတဲ့ပုဂ္ဂိုလ်တွေကနောက်ဆုံးတော့အဲ့ဒီလိုပဲသူတို့ရဲ့နှင်းသေးခြင်းတပြည့်ခြင်းကိုခံရပါတယ်ဒါကြောင့်မလို့ကျွန်တော်ဥပုပ်ကိုလာဆောင်နေပါတယ်လို့ဒီလိုပြောတာဒါဒီအဋ္ဌိသတ္တရဲ့သဘောကမိသတ္တရဲ့သဘောကတော့ဘာလဲလို့မေးလို့ရှိရင်ဟိုကြီးကျယ်တာအကြီးကြီးကျယ်တဲ့အလိုရှိတာကျယ်ကျယ်ပြန့်ပြန့်လို့ရှိတာပစ္စည်းဥစ္စာတွေကိုဒါလေမကဘူးသူကတိတ်ပြီးတော့ခေါင်းအားလည်းကြည့်ခြင်းနဲ့ဥခွေမှာဟိုပါပေါ့ဟိုဥခရရာတူတူနေသလိုပေါ့အဲ့ဒီလိုပဲဒီမဟဒီကြီးကြီးကျယ်ကျယ်နဲ့ဟိုလိုချင်တာကိုမိစတာလို့ခေါ်တယ်။ဩအဲ့ဒီနှစ်ခုကိုပြန်ပြီးတော့ပြန်ပြောမယ်ဆိုလို့ရှိရင်မိမိမှာထင်ရှားမရှိတဲ့ဘုံတွေကိုညာပြီးတော့ပြောပြီးတော့ယူလေတယ်ယူတယ်။နောက်ဒီဘောဇဉ်စသည်ဘုံတွေရဟန်းတော်တွေဆိုရင်လည်းဘောဇဉ်တွေအဲ့ဒီဘောကအဲဒီကိုသုံးဆောင်တယ်အတိုင်းအတာမရှိဘဲနဲ့သုံးဆောင်တယ်မိမိမှာမရှိတဲ့ဂုဏ်တွေကိုထင်ရှားပြပြီးတော့အဲဒီအလူခံတဲ့ဘောဇင်တွေကိုဆွဲဥသုံးဆွဲတဲ့အတိုင်းရှားမသိဘဲနဲ့ဒီလောက်တဲ့သဘောတရားတွေဟာမိစ္ဆာတာရဲ့လက္ခဏာတွေပဲတဲ့အဲ့ဒါကိုဒီအတ္တကတာဆရာကမိစ္ဆာတာနဲ့ပတ်သက်လို့ကျေကျေပြန့်ပြန့်သူကပြောပြထားတယ်ဘလို့ပြောပြလဲဆိုတော့ဒီလက်ကြီးကြမှာဥစ္စာတုပ်လေးကိုထားပြီးတော့ရောင်းထားတဲ့ဒီကုံတယ်ပေါ့ဈိုင်းထဲမှာအထုပ်လေးညက်ပြီးတော့ရောင်းနေရှိတဲ့ကုံတယ်အဲ့ဒီကုံတယ်ပေါ့လေအဲ့ဒီကုံတယ်ကသူသူ့ရဲ့ဘန္တာပေါ့ဒီပန်းစင်လိုက်တဲ့လေရွဲတို့လိုပေါ့အဲ့ဒီလေရွဲဘန္တာတွေကိုလက်ဖြင့်တခါလေယူပြီးတော့ကပိုက်ထဲမှာထည့်အဲကပိုက်ထဲကထည့်ပြီးတော့ဒီဘန္တာကိုအများထင်ကြီးအောင်လုပ်ပြတာပေါ့အဲ့ဒီလိုထည့်တဲ့အခါမှာလူတွေကကြည့်နေတဲ့အချိန်ခါမှာပဲအဲဒီဘန်ဒီဘန္တာလေးကိုယူပြီးတော့ပါဇက်ထဲကနေပြီးတော့ဟိုထုတ်ပြလို့ပေါ့အမျက်နဲ့ဆရာတို့လို့ပေါ့ပါဇက်ပြင်တကားလေးဒီစီမံလိုက်တဲ့ခါကျတော့အဲ့ဒီလိုပဲဒီဟိုမျက်နဲ့ဆရာလို့ပြတယ်လို့လက်ပြတယ်ဒါမှမဟုတ်ဒီရဟန်းတော်တွေကလည်းကို့မှာရှိနေတဲ့ဒီအတိုင်းရှိအနည်းငယ်သောအတိုင်းရှိမိမိရဲ့သီလဓမ္မမွေမိမိရဲ့ကြာစာပြေကြံတတ်မှုမိမိရဲ့ဒုတိယဂုဏ်တွေအကျင့်အားလုံးဆုံးအပြင်တော်မှနေတယ်ဆိုတာကိုတော်နေရဟန်းအတော်ရဆိုပြီးတော့တော်နေရန်ဆိုပြီးတော့ပြောတယ်လူတွေကလည်းတော်မှနေတယ်ဆိုတဲ့အခါကျတော့ကြီးညိုကြတာပေါ့လေတော်မှနေတယ်ဆိုပြီးတော့ထင်ရှားပြတယ်အဲ့ဒါကိုမိစ္ဆာတာလို့ခေါ်တယ်အဲ့လိုမိစ္ဆာတာလို့ခေါ်တဲ့အခါကျတော့ဒီမိစ္ဆာတာရဲ့ဒီသဘောဟာအမတန်ကိုဟိုဘယ်လိုခေါ်မလဲဆိုရင်သဲနဲ့ပဲတင်တင်ယထာနဲ့ပဲတင်တင်အဲ့လိုပဲပြုဝုစုတွေကိုတော်ပါပြီကွာမလို့ချင်တော့ပါဘူးလို့မပြောမိလို့ပဲတဲ့မိဟာဒီအမြဲတမ်းပြည့်တယ်မရှိဘူးလောင်စာကိုဘလောက်ပဲလောင်လောင်မိတော့ကလောင်စာတွေကိုမနှွားမိုးနိုင်ဘူးတဲ့လောင်စာကဘလောက်ထက်တဲ့မိဟာလောင်တာပဲလောင်စာများလေမိတော့ကြည့်လေဆိုတာလိုပဲအလိုရမဲ့ကြီးတာကိုပြောတာအဲ့လိုပဲသမုဒ္ဒရာလည်းရေဘလောက်ကြီးပဲပြည့်ပြည့်ရေဘလောက်ကြီးပဲလာလာသမုဒ္ဒရာကြီးကဘရောမှာမတော်တော့ဘူးပြည့်တယ်လို့မရှိဘူးတဲ့များသောပစ္စည်းတွေကိုအလိုရှိတဲ့ပုံစံတွေအားလည်းအလိုကြီးတဲ့ပုံစံတွေအားလည်းပစ္စည်းလေးပါးတွေဘာရရအမြဲတမ်းလိုချင်နေတယ်တဲ့ဒါကြောင့်မလို့မိရဲ့သမုဒ္ဒရာရဲ့နော်နောက်မိစုပေါ့
ဒါဘရောမသူအလိုမပြည့်ဘူးဆိုတာအဂီမိယစုဒီလကသမောရောသာသမောရာဒီလကမေဇောမေဇောများသွားသောပစ္စည်းတို့အလိုရှိသောပုံရောသာပြီပုဂ္ဂိုလ်ဒီလကအဋ္ဌိရှိဒေသန္တို့ရာအလုံးတို့ဟာဘူကေများစွာကုန်သောပစ္စည်းပစ္စည်းပစ္စည်းတို့ကိုဒေတုပေးစေဟုတော့တယောက်ပြီးသောင်းဝင်မျောလေးဖြစ်ကုန်သောဣတိယတို့ကိုနာပရိနာပုရိယမပြည့်စင်နိုင်တဲ့မိစ္ဆာတာဆိုတာလေဘလောက်ဒီတခါတည်းမပြည့်ဘလောက်ဒီကျွေးကျွေးဘလောက်ဒီမွေးမွေးမပြည့်စုံနိုင်ဘူးတဲ့အဲ့ဒီပုဂ္ဂိုလ်ကြီးကမိရဲ့တဲ့သမုဒ္ဒရာရဲ့တဲ့အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့ဘရောမှာအလိုမပြည့်ဘူးဆိုပြီးတော့အဲ့ဒါဒီအတ္တကရဆရာကအဲ့ဒါအဲမေဇာတာနဲ့အတိဆတာနဲ့ပတ်သက်ပြီးတော့အဲ့ဒီမှာဟောပြထားတယ်နော်ဒါကြောင့်မို့ဘုန်းကြီးတို့ဒီဟာလေးတွေကိုဘုရားရှင်ကဝိဘင်းပါဠိတော်ထဲမှာအကျဲပေါ့ဒီတီးတဲ့ကျဲတဲ့တရားတွေလည်းအများကြီးရှိပါသေးတယ်အထက်ကတာဆရာချဲပြတာတွေလည်းရှိသေးတယ်အဲ့တော့ဘုန်းကြီးတို့အဲမနေ့ပြန်ကြလို့မှဆက်ပြီးတော့ဒီကြောင်းရလေးတွေနဲ့ပတ်သက်ပြီးတော့ဒီအတိဆတာနဲ့မေဇာတာနဲ့ပတ်သက်ပြီးတော့ဒီဟိုဘလောက်ပေးပြီးဘလောက်ဟိုဟိုလှူလှူမပြည့်နိုင်တဲ့ဒီရန်တော်တွေနဲ့ပတ်သက်ပြီးတော့အဲ့ဒါလေးတွေကိုအနာဂတဆရာကဖွင့်ပြထားတယ်သူတို့ဒီဒီဟိုမှာအတွေ့အကြုံလေးတစ်ခုထင်ပါတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မိဘဖြစ်ပေမဲ့လို့မိဘကမိဘရင်းတော်မှာစိတ်ကိုဒီအဲတည်ငြိမ်အောင်ဝေဖွားတတ်တယ်အမိကိုဆိုလည်းပဲသူကစိတ်ချမ်းသာအောင်မစွမ်းနိုင်ဘူးတဲ့ဒီပစ္စည်းလေးပါဒကာဒကမတွေရဲ့စိတ်ကိုတော့ပြောစရာတော့မလိုတော့ဘူးတဲ့အဲကိုယ့်ရဲ့မိဘရဲ့မွေးထားတဲ့အမေကိုတောင်စိတ်ချမ်းသာအောင်မလုပ်နိုင်ဘူးဆိုရင်ပစ္စည်းလေးပါဒကာဒကမတွေရဲ့အလိုကိုမကြအလိုမကြနေပြီးတော့မှသူတို့ရဲ့စိတ်ချမ်းသာမှုကိုမပြုတ်နိုင်တဲ့အကြောင်းအရာဒီရန်ငယ်လေးတစ်ပါးရဲ့အကြောင်းကိုအဲ့ဒါမိစ္ဆာတန်နဲ့ပတ်သက်ပြီးတော့အဲအထက်ကတာဆရာဖွင့်ပြတာလေဒါကြောင့်ကိုကြီးတို့ဒါလေးကိုလည်းပြန်ကြပါဆက်ပြီးတော့ဟောကြမယ်ဒီကနေ့တော့ဒီလောက်တည်းအိသတာရမေသတာရခုနပြောခဲ့တဲ့အဲတရားတွေ၅ပါးသော၆ပါးသောဒီတရားတွေကိုအဘုန်းကြီးတို့အဲဆက်ကနေဒေသဒသကနေဒေသအတ္တကနေဒေသအဖြစ်ပါဠိတော်တွေမှာဟောတာတွေကိုအထက်ကတာဆရာကဖွင့်ပြတဲ့အတွက်ကြောင့်ဒါဘုသူတ္တလည်းအဲယူစေနေပြီးတော့ဒီဝိဘင်းပါဠိတော်ဆိုတာဘာတွေကိုဟောတာလဲဆိုတာဘုန်းကြီးတို့တရားဓမ္မတွေသိတယ်ဒါမှမဟုတ်ဒီခေါရကဝိဘင်းဆိုတာကခုနအဂုဒုနဲ့ပတ်သက်တဲ့အကြောင်းအရာအသေးဖွာအကြောင်းအရာလေးတွေကိုအကုန်တစ်ခုမှကြာဘုရားရှင်ကပိုက်ဆိုင်တိုက်ပြီးတော့ဟောထားတဲ့ဒေသနာတွေဖြစ်တယ်ဆိုတာကိုအားလုံးနားလည်သဘောပေါက်ပြီးတော့အဂုဒုတရားများကိုရှောင်ကျဉ်နိုင်ရပါစေ။ဝိရုပ်ကိုကျေးဇူးပြုတော့မြန်မာနိုင်ငံအတွက်မေတ္တာပို့ကြပါစို့တဲ့။နမောတသဘဂဝါတော်ရာတော်သမ္မာသမ္ဗုဒ္ဓတ္တနမောတသဘဂဝါတော်ရတ္တသမ္မာသမ္ဗုဒ္ဓတ္တနမောတသဘဂဝါတော်ရတ္တသမ္မာသမ္ဗုဒ္ဓတ္တကရဏီယမထာကုသလေနယန္တသန္တပရမိသမစ္စသေကောဥစုသာသူဥစုသာသူအစောသတ္တမုရုဏတိမဏိသာလောကောသာသူရောသာပါကိသောသာတံလောကဟောတိကာနေနရောသာနိဘဂောသာအဘဂဝကုလေသောအနန္နုခေတောနာဇာခောရမသေကိစီနဝိညုပရေဥပဝရေယောသူနဝခေမိနောလူသဘာတ္တာဘုလူသူပိတ္တာယေကေစီပါဏဗုဒ္ဓတိတ္တဝါဒဝရဝနဝသေတာဒီဃဝါယောမန္တာမြေစီမာရတကအနုကဒုလာဒေတာဝါယောအရိတာယောဒုရေဝသနယဝိတုတေဘုဒ္ဓဝသံဝေစီပါသဘာတ္တာဘုလူသူပိတ္တာနာဗရောရဏိယောဗေရဏာတိမိနိတာကတ္တာစိမံကေစီပြာရောသနာပိကတဉ္ဇဉ္ဇမညတာဒုက္ခမစ္စေယမာရရဏိယဗုဒ္ဓမဟုသာဧကဗုဒ္ဓမနုရခေဧဝမေသဝဝတေသူမနတံဘာဝေယပြိမာဏမိတ္တသာသဘာလောကသမေမနတံဘာဝေယပြိမာဏဩရရောဇာတိရိသာသမ္ပါရဝိရမသဗ္ဗတံဒေသစရာနိသေနောသေနောယဝတ္တသာဝိဓမ္မိတောဧတံသရေရိဒိယပြမမေရဟုယရာမိရမဟုတေတေသအနုဘဂမသီလဝါဒသေနာသမနောကာမေသူဝိညာကေရဏိဇာတုကပါတိယပုဏ္ဏရေတိလူအချင်းချင်းလက်ပါချင်းကင်းရှင်းကြပါစေအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေနှိမ့်ဆက်လိုခြင်းအချင်းချင်းကင်းရှင်းကြပါစေဆဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေလူအချင်းချင်းလက်ပါချင်းကင်းရှင်းကြပါစေနှိမ့်ဆက်လိုခြင်းအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေနှိမ့်ဆက်လိုခြင်းအချင်းချင်းကင်းရှင်းကြပါစေ
စေရလိုခြင်းအချင်းချင်းကင်းရင်ကြပါစေမြန်မာနိုင်ငံမှာမြေရာပန်းစီတည်နေခြင်းကိုခံနေရဘုန်းတော်နိုင်ငံတော်ဤတမ်းမြတ်ဘုဟုဖြစ်တဲ့တော်မှာဤတော်ဆန်းစုခြင်းနဲ့တော်နိုင်ငံတော်အမရာကြီးဦးဝင်းမြင့်အပါဝင်နိုင်ငံသူနိုင်ငံသားရရှိမှုပြည်သူပြည်သားအားလုံးဒါနဲ့ညီကောင်မတော်အားလုံးတို့စီဘေးရန်ခတ်တဲ့ငင်းငင်းကြပါစေတော့တာခတ်တဲ့ငင်းငင်းကြပါစေဆင်းရဲခတ်တဲ့ငင်းငင်းကြပါစေနှလုံးစေဝင်နေကြပါစေစသအရာရာအောင်မြင်ချမ်းသာကြပါစေမတရားဖန်စီခံခြင်းချုံနှောင်ခံခြင်းညမနစ်ဆက်ခံရခြင်းတို့မှာအမြန်ဆုံးလွတ်မြောက်ကြပါစေတပြတ်ခံရခြင်းဘေးမှလည်းပဲကင်းဝေးကြပါစေမြန်မာနိုင်ငံနဲ့မတရားဖန်စီတဲ့ငင်းငင်းကိုခံနေကြကုန်သောနိုင်ငံတော်ဤတိုင်းမင်္ဂပုဂ္ဂိုလ်ဖြစ်တဲ့ဒါကမိုင်းတော်ဆန်းစုခြင်းနဲ့ကွာနိုင်ငံတော်သမဏေဟိုးမြေအပါဝင်နိုင်ငံသူနိုင်ငံသားရဟန်းရှင်တို့ပြည်သူပြည်သားအားလုံးတို့သည်ဘေးရန်ခတ်သိမ်းနေကြပါစေတောသားခတ်သိမ်းနေကြပါစေဆဲခတ်သိမ်းနေကြပါစေနှလုံးစေဝင်နေကြပါစေအသသာရရအောင်မြင်ကြပါကြပါစေမတရားဖန်စီခံခြင်းနိမခံခြင်းနိုင်စေခံခြင်းတို့မှာအမြဲဆုံးလွတ်မြောက်ကြပါစေသဗ္ဗခံခြင်းပေးပါလေပဲကင်းဝေးကြပါစေမြန်မာနိုင်ငံသူနိုင်ငံသားအားလုံးတို့လိုလားတောင်းတနေတဲ့စစ်မှန်တဲ့ငြင်းညံ့တဲ့ဒီငြင်းအေးချမ်းတဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုမြန်မာနိုင်ငံတော်ကြီးလည်းအမြန်ဆုံးဖြစ်ထွန်းပေါ်ပါပါစေ။ဘဝတော်တန်ဝေဘုံတော်တင်တော်လောကံတုဝိတုဧဒနာသစ္စာဝိဇ္ဇနာသရိယောတုတပ္ပရာပဏနာဒေသမုတ်ဇတုယရိသတိကမောမေကောမာကောသစ္စံတိကသုခဧဒနာသစ္စာဝိဇ္ဇနာသရိယောတုတပ္ပရာပဏနာဒေသမုတ်ဇတုသာဂောဝေဒနာခန္ဓာရောပုညေကေတောနောဒရောဣဒနာသာဝဇနာသူရိယောသူသာဗရာဘန္နာတေသမုဇ္ဇတုဘုရားဂုဏောတရားဂုဏောသာဂုဏောဘုရားယရဏတရားယရဏသံဃာယရဏတုသောယရဏသောမာရိဂုံကျေစုတို့သည်လောကမှာရှိနေတဲ့ဂုံလောကမှာရှိနေတဲ့လောကီယရဏတို့တည်းမမြတ်ပါပေသောဤကဲ့သို့မင်္ဂလာသစ္စာတကားကိုဆိုရတဲ့အတွက်ကြောင့်အသင်းမြမနိုင်ငံသူနိုင်ငံသားယရှိလူပြည်သူပြည်သားတို့တွေ့ကြုံနေရတဲ့လက်နဲ့ဘေးကာယောဂါလို့ခေါ်တဲ့ရောဂန္တရကဘေးငါမောခြင်းစီဝဥစ္စာပြည့်စည်ခြင်းဆိုတဲ့ဒောဘေကန္တရကဘေးတို့မှာကင်းဝေးကြပါစေမိမိတို့ရဲ့လူဉ္စန္နာများပြည့်ဝရေကိုကြမှာစိတ်ချမ်းသာဖြင့်ဒေဝရာဝေးကွာလူဉ္စန္နာများပြည့်ဝကြပါစေကုန်သတည်းအနောင်ဖွဲ့အားလုံးတို့မှာလည်းအမြန်ဆုံးလွန်မြောက်ကြပါစေကုန်သတည်းဝါဒုသဘာမေလရကလူသဘာဒီဝတာသဘာဘုဒ္ဓံဥပဝေနသရာသူဘီဝန်လို့တေဝါဒုသဘာမေလရကလူသဘာဒီဝတာသဘာဓမ္မံဥပဝေနသရာသူဘီဝန်လို့တေဝါဒုသဘာမေလရကလူသဘာဒီဝတာသဘာသံဃာဥပဝေနသရာသူဘီဝန်လို့တေသဘာမေလခရေသောပိသောပန်သန္တရာစီဝါချမ်းသာများခြင်းကြောင့်ကောင်းမြတ်သောတရားတော်နာမင်္ဂလာသည်ဝါဒုဖြစ်ပါစေသတည်းသဘာဝဒေဝတာခရေသောနာမြနာကောင်းနာပေါင်းလူတိရကံလူအစဉ်ဆောက်ရှောက်ကြပါစေကုန်သတည်းသဘာဝဗုဒ္ဓ ानु ဘာဝေနသခရေကုန်သောဘုရားရှင်တို့၏ကုန်သောအနုဘောရောကြောင့်လောသဘာဝဓမ္မ ानु ဘာဝေနကခရေကုန်သောတရားတို့၏ကုန်သောအနုဘောရောကြောင့်လောသဘာဝသံဃာ ानु ဘာဝေနကခရေကုန်သောသံဃာတော်တို့၏ကုန်သောအနုဘောရောကြောင့်လောတေတောမကံအသင်းလျာနာပရိသပေါင်းသူတော်ကောင်းတို့နှင့်ကွာမြန်မာနိုင်ငံသူနိုင်ငံသားယဉ်ရှိမှုပြည်သူပြည်သားညီကောင်မောင်နိုင်ငံညီမောင်နှမအားလုံးဤကဘာသူကဘာသာအားလုံးတို့ဟာတရားခါခတ်သိဒုက္ခီကိုစိတ်နှဖျားချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း